မိတ်ဆွေအပေါင်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါညာအခုကျွန်တော်ပြောပြပေးမှာတော့ဗုဒ္ဓရေရယာလို့ခေါ်တဲ့ရေရယာအစီရင်ဖြစ်ပါတယ်ရေရယာဆိုတာပြုပြင်စီခြင်းပြုပြင်စီရင်ခြင်းကိုရေရယာလို့ခေါ်ပါတယ်ဥပမာမိုးရွာရင်ဖြီးဆောင်ရတယ်နေပူမှာသွားလို့ရှိရင်အမိုးအကာယူသွားရတယ်အသားတွေလောင်မှာဆိုတဲ့အတွက်ဟာအင်းကြီးလက်ရှိတွေဝေ့ရတယ်အရာတွေကိုအားလုံးလည်းရေရာလိုပဲခေါ်ပါတယ်ပြုပြင်စီရင်ခြင်းဟာရေရာပါပဲအိမ်မှာမိုးရိုနေရင်အဲ့ဒီအမိုးဖာမလားလဲမလားတခုလောက်ရပါတယ်အဲ့ဒါဟာရေရာပါပဲအဲ့တော့လူတွေကန်စတာညက်လာပြီဆိုလို့ရှိရင်ကုသကံနဲ့ပြန်ပြီးတော့ပြုပြင်ရပါတယ်အဲ့ဒါကိုပဲရေရာလို့ခေါ်ကြတာကအဲ့တော့အခုခொနည်းသားသမီးတွေအတွက်ကျွန်တော်ရေရာလေးတခုပြောပြလိုပါတယ်အဲ့ဒီရေရာကတော့တနင်္ဂနွေသားသမီးတွေကိုကိုကိုကန်ဆိုးနေတယ်ကန်ညက်နေတယ်လို့ယူဆရင်စနေနေ့တရက်ရက်မှာဘယ်စနေပဲဖြစ်ဖြစ်ရပါတယ်ဒီစနေမမီရင်နောက်စနေပေါ့အဲ့ဒီစနေနေ့တရက်ရက်မှာစနေသားသမီးကိုအသက်ထက်ငယ်ရွယ်သောစနေသားသမီးတွေကိုအစားအစာတွေကျွေးမွေးပေးကမ်းလှူဒါန်းရပါတယ်အဲ့ဒီလိုစနေနေ့မှာကျွေးမွေးပြီးပြီဆိုရင်မိမိရဲ့မွေးနေ့တနင်္ဂနွေနေ့မှာကိုက၅ပါးသီလခံယူခရရှိကိုစွန့်ရည်ရန်ပန်းစီမိတွေနဲ့ကပ်ပြီးတော့ကုသိုလ်စိတ်လေးနဲ့တဏီကုန်နေရပါတယ်။ငါးပါးသီလဆိုရင်ရပါတယ်။ကိုလှုပ်ဆရာရှိတာလှုပ်လို့ရပါတယ်။အဲ့တော့အဲ့ဒီတဏီကုန်နေပြီလို့နောက်တနင်္လာနေ့ကျရင်တော့မြတ်စွာဘုရားကိုပန်းဆိုရင်တော့ကံကောပန်းဒါမှမဟုတ်ငွေပန်းပေါ့ကံကောပန်းကတော့ရာသီမဟုတ်တဲ့အချိန်မှာမရနိုင်ဘူး။ဒါပေမဲ့မြတ်စွာဘုရားကိုတခါဆွန့်ကပ်ရပါတယ်။ကိုကြိုက်တဲ့ဟင်းနဲ့ကိုအိမ်မှာရှိတဲ့စွန့်ထမင်းနဲ့အကြကြနနယူယူတီတီကတ်လူပူဇော်ပြီးရင်ငွေပန်းနဲ့ကြောက်ကြောဆွန့်ကတော့မပါမဖြစ်ပေါ့တကယ်လို့ငွေပန်းမရနိုင်ဘူးဆိုရင်မှကြောက်ကြောပါမယ်ပေါ့နော်အဲမိမိရဲ့အညွန့်ပေါ့တနင်္ဂနွေရဲ့အညွန့်နဲ့ကြောက်ကြောလေးနဲ့ဂျန်နဲ့အင်္ဂါရှိတဲ့ထမင်းနဲ့ဆွန့်ကပ်ပြီးတော့ကိုလိုရာဆူတောင်းပေးလို့ရှိရင်တနင်္ဂနွေသားသမီးတွေဟာကံအဆူညံ့နေပြည်ပြောက်ပြီးတော့ကံကောင်းခြင်းတွေရောက်ရှိလာမှာဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအတွက်ကြတော့ဘယ်တနင်္ဂနွေမှမဆိုတနင်္ဂနွေသားသမီးတွေကိုအစားအသောက်များကျွေးမွေးပေးကမ်းလှူဒါန်းရပါတယ်ပြီးရင်မိမိရဲ့မွေးနေ့ဖြစ်တဲ့တနင်္လာနေ့ရောက်ပြီဆိုရင်အဲ့ဒီတနင်္လာနေ့မှာငါးပါးသီလခံယူပြီးတော့ဖရာကိုစွန့်တော့ကရေချမ်းကပန်းကတဏီကုန်ကုသိုလ်စိတ်လေးနဲ့နေပေးရပါတယ်နောက်တနေ့အင်္ဂါနေ့ရောက်ပြီဆိုရင်တခါဖရာကိုစွန့်ထက်ကပ်ပြီးတော့အဲ့ဒီနေ့မှာကြတော့မြတ်စွာဘုရားကိုကျန်တဲ့ဆွန်ဟင်းတွေကတော့မိမိအဆင်ပြေတယ်လို့မိမိအိမ်မှာစားရတယ်ကိုကတ်နိုင်ပါလေစမူစာမပါမဖြစ်စမူစာတို့ဇီယိုတို့ဇီယိုမရရင်လည်းပဲစမူစာပဲပေါ့နော်စမူစာမပါမဖြစ်ဆွန်ကိုကတ်ပေးရပါတယ်နောက်စိန်ဖူးတို့အတွက်ငွေလူတာမျိုးတွေဖရားတွေရောက်လို့ရှိရင်စိန်ဖူးတို့အတွက်ငွေလူတာမျိုးရီမှန်းပြီးတော့လူတာမျိုးတွေပြုလုပ်ပေးရပါတယ်ဖရားမရောက်ခဲ့ရင်တော့မှအဲ့ဒီနေ့မှာနောင်ကြုံလာမဲ့ကိုဖရားဦးသွားမဲ့အတွက်လူရန်ဖို့ဆိုပြီးတော့ငွေလေးကိုစာအိမ်မှာစိတ်ဘူးတော့အတွက်ဆိုပြီးတော့လူရန်တက်တက်ဖယ်ထားပြီးလူရန်လို့ရပါတယ်နောက်ပြီးတော့အင်္ဂါသားသမီးတွေအတွက်အင်္ဂါသားသမီးတွေကန်ဆုပ်ကန်ညက်နေပြီဆိုလို့ရှိရင်တနင်္လာသားသမီးကိုယ့်ရဲ့အသက်ငယ်ရွယ်သောတနင်္လာသားသမီးတွေကိုအစားအစာများကျွေးမွေးပေးကမ်းလူရန်ရပါတယ်အဲ့လိုတနင်္လာနေ့မှာဘယ်တနင်္လာမဆိုရပါတယ်အဆင်ပြေတဲ့တနင်္လာနေ့ကနေစလုပ်ပါတနင်္လာပြီးရင်မိမိမွေးနေ့အင်္ဂါနေ့ရောက်ပြီဆိုရင်ငါးပါးသီလခံယူဆုံးမြတ်စွာဘုရားကိုဆွမ်းရည်ချမ်းပန်းစီမိတွေကပ်ပြီးတော့တဏီကုန်ကုသိုလ်စိတ်လေးနဲ့နေပြရပါတယ်အဲ့ဒီနေပြီးလို့နောက်တစ်ရက်ဘုရဟုနေ့ရောက်ပြီဆိုလို့ရှိရင်တော့မြတ်စွာဘုရားကိုဆွမ်းရည်ချမ်းပန်းတခါထက်ကပ်ရတဲ့အဲ့ဒါအခုအိမ်မှာရှိတဲ့ဆွမ်းရည်ချမ်းဒီနဲ့အကုန်ကပ်လို့ရပါတယ်ဒါပေမဲ့မပါမဖြစ်ကတော့ဒီရွက်လပန်းပေါ့ရွက်လပန်းရွှေပန်းပေါ့ရွက်လအရွက်ဆိုတော့ပန်းလို့မမြည်ဘူးပေါ့နော်လွယ်တော့လွယ်တယ်ဒါပေမဲ့ရွှေပန်းထည့်ပြီးတော့ကတ်လူပေးရပါတယ်အဲ့တော့ရွှေပန်းလူလို့ရှာလို့မရဘူးအစမပြေသေးဘူးဆိုရင်ဖះကိုရွှေတင်ကန်းကတ်တာမျိုးရေလူတာမျိုးရက်လူတာမျိုးတွေလည်းလုပ်လို့ရပါတယ်အိမ်ကဖះမှလည်းလုပ်လို့ရပါတယ်ပြီးတော့ဘောရူသားသမီးတွေပေါ့ဘောရူသားသမီးတွေကဆုကညာနေပြီဆိုရင်ကိုယ့်တဲ့အသက်ငယ်ရွယ်သောအင်္ဂါသားသမီးတွေကိုအစားအစာတွေပြည့်မှုပေးကမ်းလှူဒါန်းရပါတယ်
อลูลูลามีมิมิยามวินิบรูนิตันนีโลมาพยาวงาบาติลาคายวิโรพยาชิกุมยะทับุมยาวิคุตุเซนนีวิโรนาวดีจาตาบรินิมาโซลูชิเนเนสวาพยาวุสงการกูชิเดสุเนกับวิโรอะริมาปองมุปองมุนุเบยมุนุจาตาบรินันตะคุกุบอเนาะอะริมุงลีริปาอองกับไปยาบาเรอะราโซยิงอโซญะนี่เปียบยอกวิโรกุตุกอมุริเยสวนจองบอเนาะကံကောင်းခြင်းတွေရောက်လာတတ်ပါတယ်နောက်တစ်ခါဇာတာပရိသသမီးတွေဇာတာပရိသသမီးတွေကြတော့မိမိထက်အသက်ငယ်ရွယ်တဲ့ဘုရုသသမီးတွေကိုအစားအစာများကျွေးမှုပေးကမ်းလှူဒါန်းရပါတယ်ဘုရုနေ့မှာပေါ့နော်ဘုရုနေ့မှာဘုရုသသမီးတွေအစားအစာတွေကျွေးမှုပြီးနောက်ရက်မိမိရဲ့မွေးနေ့ဇာတာပရိနေ့ရောက်ပြီဆိုရင်ငါးပါးတိလခိုင်ယူမေတ္တာပို့အမြဝေးส่วนยีจาปั้นสีนี้กัดပြီးတော့တနေကုန်ကုသိုလ်စိတ်ကလေးနဲ့หนีไปได้กูလုံးเสียရှိတဲ့အလုပ်တွေလည်းလုပ်လို့ရပါတယ်ရုံးဝန်နဲ့လည်းရုံးသွားလို့ရတယ်လုံးသမားလည်းအလုပ်လုပ်လို့ရတယ်ပေါ့เนาะအဲအဲ့ဒီနေ့ဇာတာပရိနိဗ္ဗာန်တောက်ကြနေမှာဆိုတော့တောက်ကြနေမှာကြာရင်တော့မြတ်စွာဘုရားကတခါဆုံးยีจาปั้นสีนี้กัดပြီးတော့တတိယ6မျိုးမပါမဖြစ်အတိပါတိပဲဖြစ်ဖြစ်ပေါ့เนาะအတိ6မျိုးကိုဘုရားရဲ့ဆုံးတော်ပွဲတွေမှာထည့်ပြီးတော့กัดပြီးပါအဲ့ဒါဆိုရင်ကံစိုးကံညာနေပျောက်ပြီးတော့ကုသိုလ်ကောင်းမှုရဲ့အစွမ်းတွေကြောင့်ကိုရှိကိုကံကောင်းခြင်းတွေရောက်လာပါလိမ့်မယ်ဒါဗုဒ္ဓရည်ရည်တွေဖြစ်ပါတယ်ဖះကိုလူခိုင်းတဲ့ရည်ရည်တွေဤပါပဲကုသိုလ်ကိုတကယ်စိတ်ထားတတ်ပြီးတော့တိတိကျကျလုပ်မယ်ဆိုရင်ကုသိုလ်အလွန်အင်မတန်ရတဲ့ဗုဒ္ဓရည်ရည်တွေဖြစ်ပါတယ်နောက်တစ်ခါတောက်ကြသာသမီးတောက်ကြသာသမီးတွေကဇာတာပရိနိတရရက်မှာဇာတာပရိသာသမီးတွေကိုယ့်ရဲ့အသက်ငယ်ရွယ်သောဇာတာပရိသာသမီးတွေကိုအစားအစာများကျွေးမှုပေးကမ်းလှူဒါန်းရပါတယ်။နောက်ရမိမိမွေးနေ့တောက်ကြနေ့မှာတဏီကုံမြတ်စွာဘုရားကိုဆွံ့ရေချမ်းပန်းစီမီကပ်ပြီးတော့မြတ်တာပုအမြဝေကူတတ်တဲ့များမှတ်တဲ့များကုသူလေးတွေနဲ့ပြုလုပ်ပြီးတဏီကုံကုသူစိတ်လေးနဲ့နေပြီးကိုလှုပ်ရှားရှိတဲ့အလုပ်တွေလည်းလုပ်လို့ရပါတယ်။ဘာမှမလုပ်ခင်းတဲ့ဒီဘုရားရှင်မှာပဲထိုင်နေရမယ်လို့ပြောတာမဟုတ်ပါဘူး။ဒါကိုလှုပ်ရှားရှိတဲ့အလုပ်တွေလည်းလုပ်ပါ။အဲ့လိုတောက်ကြနေ့မှာကိုယ့်ရမွေးနေ့မှာအဲ့လိုလုပ်ပြီးလို့ဆိုရင်နောက်ရစနေနေ့မှာဆိုရင်တော့မြတ်စွာဘုရားကိုတခါဆွံ့ရည်ချမ်းကပ်ပြီးတော့စနေနံငါနုဘူးပေါ့နော်ငါနုဘုရားကိုမပါမဖြစ်ငါနုလေးတွေထည့်ကပ်ပေးရပါတယ်အဲ့ဒါဆိုရင်ကုသကံကြီးပြောင်းလဲလာပါလိမ့်မယ်နောက်ပြီးတော့စနေသားသမီးတွေပေါ့စနေသားသမီးတွေကဘယ်တောက်ကြမစူးတောက်ကြတည့်ရက်မှာကိုယ့်ထက်အသက်ငယ်ရွယ်သောတောက်ကြသားသမီးတွေကိုအစာအစာကြီးကျွေးမှုပေးကမ်းလှူဒါန်းရပါတယ်အဲ့လိုတောက်ကြနေမှာကျွေးမှုလှူဒါန်းပြီးလို့ရှိရင်စနေနေ့တနေ့ကုန်မိမိရဲ့မွေးနေ့စနေနေ့တနေ့ကုန်မှာဖះကိုဆွံ့ရည်ချမ်းပန်းစီမိကမေတ္တာပို့အမြဝေကုသိုလ်စိတ်ကလေးနဲ့နေပေးရပါတယ်နောက်ရက်တနင်္ဂနွေနေ့မှာဆိုရင်တော့မြတ်စွာဘုရားကိုဆွံ့ရည်ချမ်းပန်းစီမိဆက်ကပ်ပြီးတော့အုံသီ6စိတ်ထည့်ပြီးတော့ဆွံ့ထဲမှာမြတ်စွာဘုရားရဲ့ဆွံ့ပွဲထဲမှာရှုပ်ဝဲဖြစ်ပေါ့နော်အုံဒီ6စိတ်ထည့်ပြီးတော့စက္ကပ်လှူဒန်းပေးရပါလေအဲ့တော့ကြောစရာတစ်ခုရှိတာကဖះလှူတာပဲဘာလှူလို့မရဘူးလားအဲ့ဒါတွေဘာလို့ထည့်လှူရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့လူတွေရောအဝိစာဝတ်တယ်ဆိုတာญาတိဥဒ္ဒံကာကွယ်ဖို့အချက်လုံးမို့မလားဘာအဝိစာပဲဘူးရတာပေါ့ဒါပေမဲ့စမတ်ကြဖို့လှဖို့ဟလာလူအမြင်ကောင်းဖို့လို့တို့ကုသိုလ်လုပ်တယ်ဆိုတာလဲဘာလှူလို့ကုသိုလ်ရပေမဲ့ဒီကျွန်တော်တို့ဟာဂျိုးတွေနက်ခတ်တရားတွေနဲ့ဒီစကြဝဠာကြီးတွေမှာနေတဲ့လူသားတွေအတွက်အဲ့ဒီဂျိုးတွေနဲ့အစင်ပြေရာပြေရာအစာအစာတွေအယောင်တွေနေနံနေနဲ့ကြိုက်အောင်လှူပေးရတာကိုရရလို့ခေါ်ပါတယ်အားလုံးမင်္ဂလာပါကိုစိတ်နှပြရှင်လန်းရှမ်းပြကြပါခင်ဗျာ